1995年မြန်မာနိုင်ငံတရားစီရင်ထုံးစာမျက်နှာနံပါတ်62ဘဟုကုန်သွယ်ရေးဦးစီးဌာနစီမံရေးဌာနခွဲရန်ကုန်မြို့2ဒေါ်ထွေကွယ်လွန်သူဦးသိန်းအောင်ဤစနီ။ဤစီရင်ထုံးအော်ဒီယိုဘုတ်ကိုအထက်တန်းရှိနေဦးအောင်ခိုင်ဦးအထက်တန်းရှိနေဒေါ်ပြည့်ပြည့်ဖြိုးနှင့် တရားလွှတ်တော်ရှိနေဦးထိန်လင်းဦးတို့မိသားစုကစီစဉ်ဆောင်ရွက်ပြီးဒေါ်ယူပါဆောင်မင်းမှဖတ်ကြားခြင်းဖြစ်ပါသည်။တရမအယူခံမှုဥက္ကဋ္ဌအဖြစ်ဦးထွန်းအောင်ကျော်အဖွဲ့ဝင်များအဖြစ်ဦးစိုးလှိုင်နှင့်ဦးတန်းစင်တို့ပါဝင်သောဗဟိုတရားစီရင်ရေးအဖွဲ့ရှိတွင်ဗဟိုကုံသွယ်ရေးဦးစီးဌာနစီမံရေးဌာနခွဲရန်ကုန်မြို့နှင့် တော်ထွေကွယ်လွန်သူဦးသိန်းအောင်ဤစနီမော်တော်ပူးတွဲပိုင်ရှင်နှစ်ဦးအချင်းချင်းနားလည်မှုဖြင့်အလှကျစလင်အဖြစ်ဆောင်ရွက်သူသည်မော်တော်ငှားသည့်ဌာနဤအလုံသမားဟုတ်မဟုတ်ဆုံးဖြတ်ချက်မော်တော်ငှားသည့်အတွက်အယူခံတရလိုတို့ကမော်တော်ငှားကပေးခြင်းဖြစ်သည်အယူခံတရလိုဌာနအနေနှင့် ဦးသိန်းအောင်အားလောက်ခပေးရန်တာဝန်လုံးဝမရှိပေ။ပူးတွဲပိုင်ရှင်နှစ်ဦးအချင်းချင်းနားလည်မှုဖြင့်အလှကျစလင်အဖြစ်ဆောင်ရွက်ရန်သဘောတူခဲ့ကြသဖြင့်ဦးသိန်းအောင်သည်အချင်းဖြစ်နေကစလင်အဖြစ်ဆောင်ရွက်ခြင်းဖြစ်ခဲ့သည်။အယူခံတရလိုများ၏အကျိုးအတွက်စလင်အဖြစ်ဆောင်ရွက်ခဲ့ခြင်းမဟုတ်ပေ။ထို့ကြောင့် ဦးသိန်းအောင်သည်တရလိုဌာနဤအလုံသမားတအူးမဟုတ်ဟုယူဆသည်။အယူခံတရလိုအတွက်ဥပဒေဝင်ထမ်းအစဉ်တေမစ္စတာအက်စ်ဂေကိုအယူခံတရပြိုင်အတွက်မလား။အောင်သိမ့်မြင့်မော်တော်ကိုပန်းတနော်မြို့ကုံသွယ်ရေးယုံမှကုံသွယ်ရေးဌာနပိုင်ကုံပစ္စည်းများတည်ယူပို့ဆောင်ရန်အတွက် ပိုင်ရှင်များထံမှငားရန်ခဲ့သည်1965ခုနှစ်ဧပြီလ3ရက်နေ့ကကုံသွယ်ရေးပစ္စည်းများကိုရင်းမော်တော်ဖြင့်တည်ယူပို့ဆောင်နေစဉ်မယန်းကျေးရွာအရောက်တောင်ငန်းသူများ၏တနက်ဖြင့်ပြစ်ခတ်မှုကြောင့်မော်တော်၏စလင်အဖြစ်ဆောင်ရွက်သူဦးသိန်းအောင်မှတနက်ကြီးစံထိမှန်၍တည်ဆုံးခဲ့၏။ ကွယ်လွန်သူဦးသိန်းအောင်ဤဇနီးဒေါ်ထွေးရှောက်ထားခံရသူကအလုံသမားရော်ကြီးဥပဒေအရရော်ကြီးတောင်းရာပန်းတနော်မျိုးအလုံသမားရော်ကြီးစစ်စစ်ရေးကော်မတီကနှစ်ထောင်900စနှစ်ချက်ပေးရန်အယူခံတရလိုဗဟိုကုံသွယ်ရေးဦးစီးဌာနအပေါ်အမိန့်ချမှတ်ခဲ့သည်ရင်းအမိန့်ကိုမကျေနပ်၍အလုံသမားရော်ကြီးဥပဒေ ပုံမှ30အရအယူခံဝင်ခြင်းဖြစ်သည်။အောင်သိမ့်မြင့်မော်တော်၏ပိုင်ရှင်များမှကွယ်လွန်သူဦးသိန်းအောင်နှင့်ဦးတင့်ငွေတို့ဖြစ်ကြကြောင်းမှအငင်းမထွက်ချေဦးသိန်းအောင်နှင့်ဦးတင့်ငွေတို့သည်၎င်းတို့ပိုင်မော်တော်ကိုအလှကျစလင်အဖြစ်ဆောင်ရွက်ခဲ့ကြသည်ဟုအမှုတွဲရှိတက်သေးခံကြများအရ ပေါ်လွင်ချောင်းတွေ့ရှိရသည်။အယူခံတရလိုဌာနကလကောင်းတို့ပိုင်ပစ္စည်းများကိုတည်ယူပို့ဆောင်ရန်အတွက်အောင်သိမ့်မြင့်မော်တော်ကိုပိုင်ရှင်များဖြစ်ကြသည့်ဦးသိန်းအောင်ဦးတင့်ငွေတို့နှင့်မော်တော်ငှားသည့်ပရိညင်ပြုလုပ်ခဲ့ကြသည်။မော်တော်ငှားသည့်အတွက်အယူခံတရလိုတို့ကမော်တော်ငှားခပေးခြင်းဖြစ်သည်။ အယူခံတရလိုဌာနအနေနှင့်ဦးသိန်းအောင်အားလောက်ခပေးရန်တာဝန်လုံးဝမရှိပေ။ပူးတွဲပိုင်ရှင်နှစ်ဦးအချင်းချင်းနားလည်မှုဖြင့်အလှကျစလင်အဖြစ်ဆောင်ရွက်ရန်သဘောတူခဲ့ကြသဖြင့်ဦးသိန်းအောင်သည်အချင်းဖြစ်သည့်နေကစလင်အဖြစ်ဆောင်ရွက်ခြင်းဖြစ်ခဲ့သည်။အယူခံတရလိုများ၏အကျိုးအတွက်စလင်အဖြစ် ဆောင်ရွက်ခဲ့ခြင်းမဟုတ်ပေ။ထို့ကြောင့်ဦးသိန်းအောင်သည်တရလိုဌာနဤအလုံသမားတအူးမဟုတ်ဟု
ကျွန်ုပ်တို့ယူဆသည်အထက်ဖော်ပြပါအကြောင်းများကြောင့်ဤအယူခံကိုလက်ခံပြီးပန်းတနော်မျိုးမအူပင်မျိုးနှင့်အလုဒမားရော်ကြီးစစ်စစ်ရေးကောမဒီယုံရော်ကြီးမှုအမှတ်6300ကိုပယ်ဖြတ်လိုက်သည်အယူခံတရလူတို့ပေးသွင်းထားသည့်ငွေများကိုလည်းပြန်လည်ထုတ်ပေးရန်အမိတ်ချမှတ်သည်